စဉ်းစားနေတော့လည်းပြောဆိုတာတွေရှိပါတယ်ဟုတ်ဟုတ်ကျွန်တော်အခုပြလာတာရအောင်နည်းနည်းလေးစမ်းတက်တယ်ပေါ့နော်စမ်းတက်တယ်ပေါ့ဟိုဒီတော့ပြမှလည်းဒီခံစားမှုတွေဒီအချိန်တွေကလည်းတွားမဲ့ဟာပဲဖြစ်တာဆိုတော့ဒီထက်ပိုပြီးတော့နည်းနည်းလေးပြင်းထန်စွာရိုက်ခဲ့ရလေရှိပါတယ်ကျမညစမ်းကြည့်ပါကုမမအော်ဟုတ်ကဲ့ကြရီမှာပေါ့နော်ဥမာမမီမီရဲ့အဲဒီလိုမျက်လုံးလေးတစ်ချက်မှိတ်ပြီးခေါင်းလေးမော့သွားပြီးတော့ခံစားရခံစားမှုမျိုးပြရတဲ့အပြမျိုးတွေကအဆပေါ့နော်ဟိုညုံမောင်းနှိပ်တဲ့အချိန်မှာပေါ့အဲ့တော့ဒါမျိုးဆိုရင်စင်စာကနည်းနည်းလူစင်စာလူကြီးမင်းတွေအကုန်လုံးကလည်းဟိုဘယ်လိုရမလဲဟိုညီမရုပ်ရှင်ဖြစ်တယ်ဒါပြီးတော့ညီမရဲ့ထုံနှံတလေးနဲ့အညီအာအားလုံးကအပြစ်မတင်ခင်မှာသူတို့ကကျွန်တော်ထိန်းချောင်းပေးတဲ့ဘောပေါ့နော်သူလမ်းပြရပြီးဒါလိုလိုရှိရဲဆိုရင်အော်ဟုတ်ဒါကိုလည်းလက်ခံတယ်ဟုတ်ဟုတ်တားလို့လိုက်ပါမယ်ဒါအကုန်လုံးဒါတိထားပြီးသားပေါ့နော်အဲတော်တော်များများတော့စင်စာဒီကားကိုအဲယုံကြည်နဲ့လူငယ်တွေအခွင့်အရေးပေးခဲ့လို့လည်းမြင်ပါတယ်အဲ့ဒါကြောင့်မသမီးချစ်တဲ့ဆိုသမီးကောက်ယူလိုက်မှာပေါ့ဟောမင်းကလည်းတော့တော့တော့ဟာသမီးလေးကလည်းတော့လို့မထောက်တဲ့ပါလေပါရှို့တော့မမတ်မော်လားနေရတဲ့တပီးတမောစီကဘာအကြောင်းမှမရှိကျွန်တော်ကဒီအဲ့လိုဟိုကက်စိတ်တဲ့ဒရိုက်တာလို့ပြောရမှာပေါ့နော်ဥမာညာစန်းကြီးအိမ်ကိုဟိုပကြီးစရာညုံမောင်ရောက်လာအချိန်မှာဒါသူ့ရဲ့ခံစားချက်တွေပြောင်းသွားတယ်သူအချက်နဲ့တွေ့တော့မယ်ဆိုတာတခုမှဒီကျွန်တော်ဒီအယောင်တွေကအဆပါပေါ့နော်သူဒီလောကမြင့်ငပိအယောင်လေးပန်းနူးအယောင်လေးနဲ့ပလေသုံးတဲ့ accessories တွေရွှေမဟုတ်ဘဲပဲနဲ့ပလေလုံးလေးဒီအင်ကြီးလေးမှာပလေလေးရတာဒါကိုအကုန်လုံး art writer CTO ဆိုရော costume design ဒါ studio assistant ကအမရရောဒီ makeup ပင်အကြည့်ရော omega မီတို့အဖွဲ့ကအကုန်လုံးကဒါ ready ပေါ့ကျွန်တော်ရဲ့ writer ဘက်က blue presentation ပြမလဲပေါ့ဥမာအခြေတကက်လောက်နဲ့ပြီးစင်တာလေးကိုဝုန်းပြီးပြလိုက်ရင်ရပါမယ်ကျွန်တော်ဒီအိတ်ခံကိုခြေလန်းလေးလေကားစင်တာအစသူ့ရဲ့ရင်ခုန်မှုကိုပြချင်တာပေါ့နော်သူ့ရဲ့ဘယ်လိုပြောရမလဲအင်ဒရီမဆယ်နိုင်ဘူးပေါ့အဲ့လိုမျိုးလေးပြပြီးတော့ဒီမကြီးရယ်ပဲသူလုံးမိနေအရာသူ့တိရဲ့လက်ကလေးကလယန်းလေးကိုပုတ်ပြီးတော့သူ့ဒီအမျိုးသားကိုကြည့်နေတာပေါ့နော်အမျိုးသားကိုကြည့်ခါမှလည်း writer ရဲ့ presentation အရဆိုရင်နှစ်ယောက်ကိုမြင်တယ်ဆိုတာကိုပြရတယ်ဒီခင်မိုးနယ်ရှိရတဲ့အနေအထားတခြားအမျိုးသားကိုသူငန်းနေပါရဲ့ဘောနော်အဲ့လိုပြဖို့ဆိုလဲဒါစဉ်းစားရဆိုတော့ပြိတ္တတွေကအဲ့လိုအကုန်လုံးရောက်ရှိနေကြည်ဟာကျွန်တော်ပေးလိုက်တဲ့ဒီရိုက်ချက်တွေကပေးလိုက်တဲ့ကတ်တွေကပေး writer တွေရဲ့ presentation တွေကပေးလိုက်တဲ့ဟာတွေအကုန်လုံးသူတို့ပြည့်ပြည့်ဝခံစားပြီးလက်ခုလက်ဝါးတွေတီးကြရလို့ထင်ပါတယ်ခင်ဗျအဓိကကျွန်တော်အချိန်ပေးပြီးတခန်းတစ်ခန်းကိုတခြားရေးတာလည်းပါတယ်ကတ်တွေလည်းအများကြီးအများကြီးဟိုယူထားဖြစ်တဲ့အတွက်လေအဲ့တည်းမှာလည်းတခြားဟိုပါမနေနိုင်ပါတော့ဒီအနုပညာကိုပြည့်တက်ကိုပြခွင့်ရပါတာပေါ့နော်ဟုတ်ကျွန်မညစမ်းကြည့်ပါကုမမအော်ဟုတ်ကဲ့စင်စာနဲ့တော့လည်းပြောဆိုတာတွေရှိပါတယ်ဟုတ်ဟုတ်ကျွန်တော်အခုပြလာတာရအောင်နည်းနည်းလေးစမ်းတက်တယ်ပေါ့နော်စမ်းတက်တယ်ပေါ့ဟိုဒီတော့ပြမှလည်းဒီခံစားမှုတွေဒီအချိန်တွေကလည်းတွားမဲ့ဟာပဲဖြစ်တာဆိုတော့နည်းနည်းတော့အဲရှားကားရတဲ့စာရတော့စမ်းတက်ပါတယ်ဒါပေမဲ့တော်တော်ဒါကိုဖြတ်ထားပြီးသားပါဒါကိုလှုပ်ထားပြီးသားပေါ့နော်ဒီထက်ပိုပြီးတော့နည်းလေးပြင်းထန်စွာရိုက်ခဲ့ရလေရှိပါတယ်ဟိုပြင်းထန်ရိုက်ခဲ့ရဆိုတာဒီလိုခန္ဓာကိုယ်ကြီးထိတွေ့မှုပိုင်းပြောရမှာမဟုတ်ပါဘူးအပြတွေမှာပေါ့နော်ဥပမာမမီမီရဲ့အဲဒီလိုမျက်လုံးလေးတစ်ချက်မှိတ်ပြီးခေါင်းလေးမော့သွားပြီးတော့ခံစားရခံစားမှုမျိုးပြတဲ့အပြမျိုးတွေကအဆပေါ့နော်ဟိုညုံမောင်းနှိပ်တဲ့အချိန်မှာပေါ့အဲ့တော့ဒါမျိုးဆိုရင်စင်စာကနည်းနည်းလူစင်စာလူကြီးမင်းတွေအကုန်လုံးကလည်းဟိုဘယ်လိုရမလဲဟိုညီမရုပ်ရှင်ဖြစ်တယ်ဒါပြီးတော့ညီမရဲ့ထုံနှံတလေးနဲ့အညီအားလုံးကအပြစ်မတင်ခင်မှာသူတို့ကကျွန်တော်ထိန်းချောင်းပေးတဲ့ဘောပေါ့နော်သူလမ်းပြရရဲ့ဒါလိုလိုရှိရဲဆိုရင်အော်ဟုတ်ဒါကိုလည်းလက်ခံတယ်ဟုတ်ဟုတ်တားလို့လိုက်ပါမယ်ဒါအကုန်လုံးဒါတိထားပြီးသားပေါ့နော်အဲတော်တော်များများတော့စင်စာဒီကားကိုအဲယုံကြည်နဲ့လူငယ်တွေအခွင့်အရေးပေးခဲ့လို့လည်းမြင်ပါတယ်သူဟိုအရန်ဆိုးရတဲ့ဘောင်လေးကတော့တမျိုးပေါ့လေအပေါ့တော်တော်များများတော့ခွင့်ပြုပေးပြီးတော့အဲတခြားလေးဟိုပရိသတ်တွေကိုတခြားကြည့်ရအောင်ခွင့်ပြုပေးခဲ့လို့ထင်ပါတယ်ဗျဆက်တွေ့လက်ကတကယ်လို့အတဲ့ခံရဖြစ်နေရဆိုတော့လေဟုတ်ဟုတ်ကဲ့ဟိုစဉ်းစားဖြစ်လိုက်ရအခန်းကြီးနဲ့ပတ်သက်ပြီးတော့ဟိုဘောနော်တချို့တော့အရာတွေကလည်းဟိုပိုပြီးကြည့်ကောင်းသွားစေလောက်မဲ့ဟာမျိုးပေါ့တချို့အရာတွေကြတော့လေဒီလောက်
လဲပြလဲပြဿနာတွေနားလဲလောက်တဲ့ဟာမျိုးပေါ့နော်အဲ့တော့အာဒီစင်စာဖြတ်ပြီး version ဒီရုံပေါ်ရောက်လာတဲ့ version ကတော့သူ့ဟာသူလေအာလုံလောက်စွာရှိရဲ့ပေါ့နော်ဟိုလိုမျိုးထပ်ပြရင်ကောင်းပါပဲလို့လည်းမခံစားရသလိုဟိုဟဲ့ဟိုအလောက်ထီအောင်ပြလို့လည်းမတွေးမိဘူးပေါ့ဩဒါလုံလောက်စွာလေးရှိရဲ့လို့ခံစားရပေါ့ပြဿနာတွေကလည်းဟိုတကယ်ကိုအဲ့ဇက်ဝင်ငန်းတွေမှာကျင်းနေကြတယ်ဒီဇက်ဝင်ငန်းတွေဇက်မှာပါနေဆိုတာလေအဲ့ရဲ့ခံစားချက်တွေအရှိန်ကြီးလိုအပ်တယ်ပေါ့ဥမာဒါ trailer မှာလည်းအအောင်သိပြီးသားပါဒီကိုညုံမောင်နဲ့ညာစန်းကြည်နဲ့ movie တွေကားထဲမှာဒါအာလုံကျူးကြတဲ့အခန်းပေါ့အဲ့ခန်းမျိုးဆိုရင်လုံကျူးရယ်ဆိုတာကိုတိအောင်ပြနိုင်မှရရမယ်တဘောဖြစ်တာတိအောင်ပြနိုင်မှဒီအမျိုးသမီးရဲ့ဟိုအိမ်တော်ရှိအမျိုးသမီးတယောက်ရဲ့ခင်မောနဲ့ကလေးကိုမျက်ွယ်ပြုပြီးဒီမှာဒီလိုဖြစ်နေတဲ့မိန်းမတယောက်ရဲ့ဟိုမာကျော်မှုနဲ့ရက်ဆက်မှုတွေ့ရမယ့်အပြင်ကိုအဲ့ကနေနောက်ဆင်းအိမ်ပြန်လာအချိန်မှာအိမ်ကြီးတွေရေဆိုပြီးတော့သူတို့လေးပုတ်ပြီးတော့လေဟိုအာသူသူ့ရဲ့ဒီအချက်နဲ့ဒီလိုဖြစ်ခဲ့ရတာကိုကြည်နူးနေတဲ့မျက်နှာတွေကဘာဖြစ်ခဲ့ဆိုတာပြည့်တက်သိပါဘူးဟိုမှာဒါအာလုံလောက်စွာပြောက်ခဲ့မရခဲ့ဘူးဆိုရင်ဒီလိုလုပ်နေတယ်သူကအပူပဲဟိုကားထဲမှာစကားပြောခဲ့ရလို့ရင်ခုန်တို့လိုလိုဖြစ်မှာပေါ့နော်အဲ့တော့လိုအပ်တွေ့တဲ့ပြခဲ့ရတယ်ပြီးတော့ဒါအရန်နေမယ်ကြီးရဲ့ဒီကိုညုံမောင်ညာစန်းကျူနှိပ်ပြတဲ့အခန်းမျိုးပေါ့နော်ဒါကိုကျွန်တော်ဒီထက်ပိုပြီးစိုးရတာရိုက်ခဲ့ပါတယ်အဲ့ခါမှာတော့လေဒီကိုညုံမောင်ရဲ့လက်ဒီညာစန်းကျူခန္ဓာကျဲပိုစိုးရတာရိုက်ခဲ့တဲ့အချိန်စဉ်းစားတော့ဒီတော့ပဲဖြစ်တဲ့နေပေါ့နော်အညွန်ပြပေးတဲ့ကျွန်တော်တို့ဒါပြင်ဆင်တိပြက်ခဲ့ရပေါ့နော်လိုအပ်တာကလေဖွားထည့်ရဒီဟာကိုညင်ပြီးကိုစိုးတင့်ကိုသွားပြီးတော့ခြုံမဲ့ကိစ္စတွေကိုစိုးတင့်ကိုခြုံလို့ညာစန်းကြီးကဖွားလေးကိုမုံပြီးတော့ဖွားလေးကိုဘလို့အာရင်ဆိုင်မလဲဆိုတဲ့ကိစ္စတွေပေါ့အဲ့ရှိနေတဲ့ဖွားလေးကဓာကြီးကိုမြင်သားမှရမယ့်အနေထားဖြစ်တဲ့ဟာမှာလဲဘာလို့နေကြရဲဘာဖြစ်နေကြရဲဆိုတော့ तू ရဲ့ back view ကမြင်လိုက်တာ哦နောက်ကျိုးလေးကမြင်လို့အဲ့ဓာကြီးအကုန်လုံးကလုံလောက်စွာပြဖို့လိုအပ်နေတော့ကျွန်တော်မှလည်းအာစင်စာရဲ့လမ်းညွှန်ချက်တိုင်းအကုန်လုံးလုပ်ခဲ့တာကျွန်တော်ရဲ့ဒီအမြင်နဲ့လုပ်နေကြပုံစံမျိုးပေါ့ဇက်အိမ်လေးတယောက်ဆောင်ချက်တွေဇက်ကောင်လေးအမှုပညာတွေကလူဟိုပုံမှန် traditional ဇက်အိမ်မျိုးတွေတွားရဲဆိုပေမဲ့ဒီရိုက်ချက်တွေ presentation တွေဒီ music တွေ color grading တွေကလူငယ်စံတဲ့ quality မျိုးကျွန်တော်အမြဲတွားဖြစ်တာပေါ့နော်အဲ့တော့ဒီမှာဆိုလဲအဲ့လိုစကလုံးကြီးဆိုရင်အဲ့လိုမျိုးပေါ့နော်လူငယ်တွေကြိုက်မဲ့ဟာမျိုးကျွန်တော်တွေးထားတာပေါ့ဖမရအဲ့ဒါဆိုရင်အမအုံစင်းရောက်မှသိတာမမီမီရလေအုံစင်းရောက်မှအဲ့ဒါပြောမှသိတဲ့တိရကျွန်တော်လည်းအဲကြည့်ပြီးတော့အဲကြောင့်ငါကြည့်ပြီးတော့ဟိုခြေထောက်ပွတ်တာနဲ့မမမီအရန်ကောင်းမှဆိုတော့တိတယ်။ဒါသူဒီမှာထိန်းပြီးတော့ကိုစိုးရဲမေးချင်မှလည်းမရဘာလို့ဒီကဆိုရတယ်ညုံမောင်ကြည့်ပြီးတော့သူလုံနေပြီဆိုတဲ့ဟာမျိုးတွေပေါ့နော်။ကိုစိုးရဲတနာဖို့ကောင်းတယ်ဘာမှမသိချာဘူးခလီလေးရဲ့ဟိုဖြစ်တယ်ပေါ့နော်။ကိုညုံမောင်ကလည်းဒီယောက်ျားကြီးရှိမှထားပြီးမိမကသူလုံနေဟာကြီးကိုလည်းသူလည်းအဲ့လိုဟိုမလုံမလဲဖြစ်တဲ့ဟာလေးလည်းအကုန်ကောင်းတယ်ပေါ့။ဒါပေမဲ့အဲ့ဟာကြီးကိုပို့ပြီးပြိတ္တာကိုဒီဇက်ဝင်ကောင်းအမှတ်တရဖြစ်စေချင်တာပေါ့။အခုဆိုမအားလို့မေးရတဲ့ဟိုပေါ့နော်အမှတ်တရဖြစ်သွားဘူးအမအားလို့ကိုညုံမောင်ကောင်းလာမေးလိုက်လို့ဟေးမမမေးရမှာလားအဲ့ဒါဟုတ်တယ်လို့အမတို့အမေးလိုက်လို့ပြင်ပြန်ဖြေပေးမယ်လို့ဟိုကနေပြီးတော့ညုံမောင်ကလို့ဟမ်ဆိုပြီးတော့လန့်သွားလိုက်တော့ပိတ်တပ်ပို့ပြီးတော့ဟာပေါ်မှာပြီးရေခုံသွားမှာပြီးတော့မှခမင်းစားလို့ကောင်းရလာရင်ပေါ့နော်အဲ့လိုလေဟိုလိုက်ဆိုရတကယ်ပြောကြည့်ချိန်မှာအစင်ပြားနဲ့အမမမမေးရကောင်းတာအဲ့ခံကိုကျွန်တော်တော်တော်ကြိုက်တယ်ဟိုဘယ်လိုပြောရမလဲမင်းတို့ရှိလဲငါဂယူမဆိုင်ဘူးဟာဆိုရဲဟာလေလုံရက်နဲ့ပြတော့လို့ခံစားရတယ်ဗောနော်ဒီမှာဆိုရင်ကြီးသေးရောကိုဆိုးတင်ရောတမီလေးရောရှိနေဟာတော့မှဒီလောက်ကြီးလက်ရဲစရဲဖြစ်နေတယ်ဆိုတော့မိွားလဲကိစ္စမရှိဘူးခွဲဆိုရဲဟာမျိုးဖြစ်နေအောင်နော်အဲ့တော့အဲ့ဒါကြီးကိုလေသူညနေထားနေဟန်ပန်မှာတမီလေးဆိုင်နဲ့မေးလေးကော့ပြီးတော့ပြောလေတိတ်နှက်နေဟာတွေအဲ့တွေ့ရတယ်ဗောနော်အဲ့တကယ်မမတော်တော်တော်ပါတယ်ဟုတ်အဲ့ဒါကြောင့်မတမီချက်တဲ့ဆိုတမီကောက်ယူလိုက်မှာဗောဟာဒီကနေ့ကမထောက်တော့ဘူး။ဘာတို့ပြီးလဲနော်။ဒီထောက်တဲ့ပါလေ။ရှုံတော့မမတ်မော်တာ။ရှင်နေရတဲ့တပီးတမောစီကဘာအကြောင်းမှမရှိဘူး။ကိုယ့်ရဲ့ဒီအပိဒီကားပဲအမျိုးပြန်ပြီးရိုက်ခဲ့ရလို့ဖြစ်လာ။ဘယ်လိုလဲရောရှိတာ။ဟုတ်ကဲ့ဟုတ်ကဲ့။ဟုတ်ဒီကားမှာကကျွန်တော်ကအာဒီမြားစန်းကြီးဆိုတဲ့ဇာတ်ကောင်ကိုတော့ပရိသတ်တွေကိုချိန်နှက်မှုတစ်ခုပေးနိုင်တဲ့ဒီအာ experience များပြီးသားပြည်တိတီဗီသားတယောက်ကိုတုံးမယ်လို့ကတွေးထားပြီးသားပါဒါပေမဲ့ဒီတခြားခြားသောဇက်ကောင်တွေကိုတော့ကျွန်တော်မျက်နှာတွေနဲ့ပဲရိုက်မယ်လို့ဒါလည်းတွေးထားပြီးသားပါအဲ့တော့ဒီမျက်နှာတွေရိုက်ဖို့ကတော့အစီအစဉ်ကအစောရေရှိထားပြီးသားပါနော်မှတ်ရပြောရင်ဒီဇက်ကဟ
ဟိုပုံမှန်ဆိုရင်ဇလန်းဇက်အိမ်နေဇက်ကောင်နေထွက်ပြီးတော့မှတရုပ်ဆောင်ရွေးကြပါဘောเนาะဘယ်သူနဲ့လိုက်မလဲမသိဘူးရွေးကြပါဘောကျွန်တော်ကကြာအခုဒီဘလိုဇက်ကောင်နေလူချင်းလာလို့ဟိုတွေးထားတာဘောเนาะတွေးပြီးတော့မှတရုပ်ဆောင်နေကိုအရင်ရွေးတာတရုပ်ဆောင်နေအရင်ကန်လိုက်တရုပ်ဆောင်နေအရင်စကားပြောသူတို့လက်ခံမှာသူတို့ရဲ့တပွားလုပ်လာတဲ့ item တွေကျွန်တော်ပြန်ကြည့်ရယ်ရိုက်ဖူးရဲ့ဟာအကုန်ကျွန်တော်ပြန်ကြည့်ရယ်သူတို့ဘယ်လိုခန်းဆိုအားသာရတယ်ဘယ်လိုခန်းဆိုကောင်းတာအဲ့တော့အမှသူတို့အားသာနိုင်တဲ့ကောင်းတဲ့ဟာအကုန်လုံးကျွန်တော်ဒီဇက်လမ်းမှာသူတို့နဲ့လိုက်ဖက်တဲ့စကလုံးတွေဇဝင်ကန်တွေတီးဆောက်လိုက်တာအဲ့တော့သူတို့ရဲ့တဘွားလုံးကျွမ်းကျင်တဲ့ဟာအကုန်လုံးဒီမှာပျောက်မြောက်စွာနဲ့ပြခွင့်ရသွားပြီပေါ့နော်ဟိုလိုမျိုးဟိုဘယ်လိုပြောလဲမနီးစတဲ့ဟာကြီးကိုဇွတ်ကြိုးစားနေရပြီးတော့မရောက်ရှိသွားမှုပဲနဲ့သူတို့ပိုင်နိုင်တဲ့ဟာကိုပိုင်နိုင်နိုင်ကိုထပ်ပြီးတော့ပြနိုင်တဲ့ဟာမျိုးဖြစ်သွားတဲ့အတွက်အကုန်လုံးလိုက်ဖက်သွားလို့ခံစားရပါတယ်မနီးစီကဒီအိမ်ပိုင်ရှင်တပင်တဲ့ဥစုတင်နေတော့များဆန်းကြည့်လို့ရဲ့တူတီတော့တူနော်ညနေညတမီးကကတာခုံနိုင်နဲ့မစိမ့်ပါပါလားနေစီညကဒီလိုအောက်တန်းစားလုပ်တဲ့လက်ကမကြိုက်ပါဘူးလို့ငါညကဘယ်နှခါဆုံးမမှာလဲအောက်တန်းစားလို့ဆိုတာနုနုတမီးသားဆိုလို့လုပ်နေတဲ့အမှုပညာအလုပ်ကိုကျော်ဝါကျွန်တော်တို့အခုပြသခွင့်ရတဲ့အပတ်ကတော့ဒါနှစ်ပတ် sorry နှစ်ကားကိုတပတ်သေးပြရတဲ့ဒီအပတ်မှာအလှည့်မှာပြခွင့်ရတာပေါ့နော်အဲ့တော့အာနှစ်ကားကတော့အာရုံတရုံထဲမှာပွဲစိန်တွေခွဲပြီးပြရမှာဖြစ်တဲ့အတွက်ပိတ်တရီအာဟိုပုံမှန်ဆိုရင်တော့တကားရဲ့ကြည့်ရမှာပေါ့နော်အခုဆိုရင်ဒီတကားကြည့်ပြီးတော့ရောင်းပြန်နေပြီနောက်တကားပါကြည့်လို့ရပါပါတော့အဲ့တော့အာပိတ်တရီဟိုပွဲစိန်လေးတော့ဂီးပြူပြီးတော့တခြားလေးပေါ့နော်အာကိုကြည့်တဲ့ကားလေးကိုရွေးချေပေးပါဟိုပြီးတော့ကျွန်တော်တို့အမှတ်တရဖြစ်တာဟိုဟိုကျွန်တော်နဲ့စင်တီနေဆိုဒီဘက်ကမှာအာတပင်းနဲ့မြန်လင်းစီရဲ့ဖန်တီးသူတွေပေါ့နော်တစ်ဖက်ကမှဆိုရင်အေဂျင့်မောင်ပေါ့အဲကိုအေဂျင့်မောင်ဆိုရင်ကျွန်တော်ကိုအေဂျင့်မောင်ရဲ့စင်တီရဲ့ကျွန်တော်ရဲ့ပြီးတော့ဆုထက်ပေါ့ဆုထက်ရဲ့တခြားအရှိပါသေးဝေဖြိုးတို့ပါရှိပါဒါဆိုရင်ကျွန်တော်ဆရာဦးညွင့်မင်းတင်တယ်မှာတနစ်ခွဲလောက်ကိုလက်ပွန်းတီးဟိုမောင်နှမတွေအတူတူရင်းနှီးနေခဲ့ကြတာဆိုအခုတငင်း၃00ရဲ့ကားကြီးကအဲ့လိုအပြိုင်အတူတူနှစ်ဖက်ပြရဲဆိုတော့အရန်အမတ်တရားဖြစ်ပါတယ်ဟုတ်လောလောဆယ်မှာတော့ဟိုဒါအမှုပညာအရာတော့ဟိုအခြေအနေကောင်းတယ်လို့ပြောရမှာပေါ့နော်အမှုပညာအမြတ်တယ်လို့ပေါ့ဘာလို့ဆိုထရီလာမာတဲ့ပရိသတ်တွေခုလိုဟိုအများကြီးဝဲခန်းဖြစ်ကြတယ်အားပေးကြတယ်ဆိုတော့လေဒါပေမဲ့ဒီငွေကြီးပိုင်းဆိုင်ရာကတော့ယုံတင်တဲ့ခါကြမှာဒါတိရမှာပေါ့အဲဒီယုံတင်တဲ့ခါမှာလည်းခုနကျွန်တော်ပြောလို့ပရိသတ်တွေတကယ်ကိုယုံမှာလာပြီးကြည့်ပြီးပို့တောင်းဆိုချင်ပါတယ်ဘာလို့ဆိုဒီလိုလူဝင်တဲ့အနေထားလေးပေါ်ပြီးတော့ပတ်စံဒီပေါ်တော့ဒီဝင်ငွေပေါ်ကြီးပြီးတော့ပြိတ္တတွေဘယ်လောက်လက်ခံအားပေးရဆိုတာကိုကျွန်တော်တက်တေပြနိုင်မှသာနောက်ဇကားတွေကိုကောင်းမွန်စွာနဲ့ဖန်တီးနိုင်မယ်ပြီးတခြားခြားတော့ကျိုးစားနေလူငယ်တွေကိုလည်းအခွင့်အရေးပေးရရောက်မယ်ပေါ့နော်လူငယ်တွေကိုပို့ပြီးနေရာပေးချင်လာမယ်ပေါ့အဲ့တော့တကယ်ဟိုဒီကားထွက်ရင်တော့ TikTok တို့ Telegram မှာဟိုခိုးရိုက်တာတွေဘာရဲတက်လာမျိုးလည်းအားမပေးစေချင်ပါဘူးဘာလို့ဆိုတော့အဲ့မှာဖုန်းထဲမှာကြည်ရအယုတ်တန်နဲ့ယုံထဲမှာကြည်ရအယုတ်တန်တခြားစီပဲပေါ့နော်အဒီထဲမှာဆိုရင် color grading ဘိုင်းဆိုရင်လည်းကျွန်တော်နိုင်ငံခြားပညာရှင်ဓာပြီးတော့ဒါစူးစမ်းပေးတာပေါ့နော်အဲ့တော့ဒီယုံထဲမှာယုံမိကားကြီးမှာအယုတ်ကောင်းကောင်းအတန်ကောင်းကောင်းနဲ့တကယ်အမှုပညာခံစားမှုအပြည့်နဲ့ဟိုခံစားရတဲ့ခန္ဓာကျက်ကဘာလို့တူမှာမဟုတ်ပါဘူးအဲ့တော့ယုံကိုအခုစက်တင်ဘာလဆက်မှာတင်မှာတော့မယ်ဒါယုံထီကိုလာပြီးတခြားအပေးပါလို့တောင်းဆိုပါတယ်ခင်ဗျာ